그러면 다시 하고 그 어떻게 그러면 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 ဒီနေ့ကျွန်တော်ဆွေးနွေးပြကြမယ်ကောင်းစရာတော့ကျွန်တော်ခါစချင်းခါလေးရောက်ပြီးပုံမှန်ဒီတဲ့နီးလာပြီးဆိုတော့
We need to know all the things we live by. The connection between the heart and the customers to the relay. The connection is physical. And look now, what we say, our relations with the global culture. So, she has relations with the global culture. Hello, relations to the other, the center. The north, center of the channel. Chase that out. That's the network of one. The cool, the piano, chase that issue. Hello, the native to the local money, Tunisia is the local jar, that we pajare. For money, you know, get the mask, but they sell it, it's a yenya. Arapani ma, was a tatare. So, for money, you put down to give a gesture in the yard. He's in Hasla, he and Yogi Surame. The game is a jowl, a letter in the jowl. Yari, the body yard. And yet, you know, where ma. Hush, Jesus, my king, don't you, Jared. Has been done it. Yes, don't you think? Harry is a loosen with a cheese. He chases a good reading with you, but never. The car, the nature of Purbani in the year. Every Purbani in the year, the year of money, painting it. And you have to think about it, has that say anything? That's what I think. Hello, the gateway, the little jar, say anything, comes at any part of that. Dalam betul sendiri jenari di pare tu, jenar itu dia orang ni. Hello, jenar ini sudah sebelum ini sudah habis gama ada ya orang out ini dia nanti the current returning dia sendiri cincin dia sendiri. How do you hear that? You can hear that, John Mushiba. My grandma laughed in his machine, but he didn't pick it. I don't know if he didn't look for it. It's a little man. Look, Ramda Nakala Luma, Sara Tonga, Nileva, Sata, Jimmy, looking with his way, the general general, Luna, Bawa, Yapinuga, the Gumia, the Alu, the Laza, the Russian, Jimmy. Any other little man, the room, the home, laughed at it. The Buddha, the power of the Buddha, can't say it on the end of the root. Not can't say it, well. How? Fit the left back book, can't say it all. Where did it? He do fit it, look over it. Fit it to the left back book, can't say it. Hello. The Purbani did me. He do the other half. Now, let me. How good are you? Sinner is the Dalai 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 to move your jar. I don't feel the lay. Purbani Akine, Yoja. The Purbani Akine already gave Yoja. The room needed the room for Bahidija in a Bandonga, one in a Bandonga, Dari, Nani, Nehala. We might get a chef you like. The room get a door. He flew out the room for that. Bahidija, you want to make it easy as she had. Hello, Dalini, which was swimming over. Hello. Each one about the beach. Orang jenuh dia cuma kecil ni pokoknya siapa, ini tu dia, orang. Orang tak orang normal, tenia ni macam siapa. Orang jenuh ni, jenuh sudah nak, ayat nak sedih macam. Di sana dia, macam orang nak pokoknya. Kalau ini sebenar Maria, di sana dia Maria ni taro di sana, ni mari Allahumma mudahkan. ربنا أجرمي رب أنزل علينا ما إذا من السماء. لاش بيا مقام يعني جرمو ساتو سيا، نا سافوي جبوي، شابي لونا ما إذا سوا ساتيا سوواري، نا سافوي جبوي، شابي لونا. أني لو شا نامي مقام يعني بيجرمو أني لو شابي لاي بسوي، جرمو بانو لاي. تقولوا لنا إذن لأولنا وآخرنا شيء يورنون عالم تنيو بدر بدر يوشين بدر بدر ترى لو بقى لكن عارفوا بقى ويا سامي شام ويني هاي نلو سامي يا ربي تجيني دي كاو يلا ريا ماي ناي جنورو يه هلا نام لا نام دا
mi asin sat la ai ni lu lu pyo we lu ba me lu tu ga isa nabi ya alatana ba ma tu ga lu ke ai dua ma pa wa ja ma ida so le so lo so le bi ko na ja lu je su ga ma ida so la ke la ba taro di se lu ma ja lu pe ni se ba i tu la a chao ya ta ku ku bo taik pyo sia kaung ne taik mat te ya phit sia kaung ne a chao ya ne tat sai ye ni นี่สิอจิงจิงมาตะนิดตะตาเอาไปได้ดีนี่กูเว้ยเราปิ้งอยู่ก่อนเออข้าเว้ยเลยสมมุติว่าข้าเว้ยสมมุติว่าสกามาชื่อเนี่ยข้าข้าตัวข้าตําเนี่ยเฉิงข้าเนี่ยไล่ไปอีกอะไรไอ้เฉิงข้าเอาละไอ้เนี่ยนี่ก็อาคารน่ะคุณอยู่ในจิปัดเอาไปข้าเว้ยก่อนเออข้าเว้ยสุดาเสร็จแล้วก็เราไม่ใช่ป่ะนะเดี๋ยวเราคนอาจารย์เราเนี่ยวินิก่อน คนอาจารย์เนี่ยมีหนี้ไปจํานวนมีสิอะโลคือสิตัวเราได้เป็นนี่แหละไล่ละตัวสัตว์ทีโลกตัวเราคนอาจารย์เนี่ยสัตว์เนี่ยยောက်ชิเกตรงนี้ตะนี้ดิอีกว่ามาคนอาสะโผล่เลยนี่คนอาเยหมุนนี่ตะนามาหมุนนี่ขึ้นมาละไปละมาไปละนี้นี่จะได้เนี่ยเราเปลี่ยนเสื้อออกเนาะเกเรเราลงนี่ล่ะคนอาหมุนหมุนนี่ไปจํานวนลงนี่อะโล ทีนี้อันนี้อธิบายนี่ลาชินเนี่ยจะรู้สึกเหมือนว่าลาชินเนี่ยจะรู้ว่าลาหมัดปิดได้เกมลาชินเนี่ยจะรู้นี่มันชี้เนี่ยไอ้ชี้เนี่ยนี่ก็จะรู้ว่าข้าวไว้จะคุ้มชีวิตอาจารย์ดาวน์ปิดอยู่ก่อนแล้วอันนี้ปิดอยู่ก่อนสัตว์ตัวนั้นมาดีกว่าปิดนะคุ้มชีวิตนะปิดนะตัวปิดอยู่ก็เด็ดปิดอยู่ก็ได้ปิดอยู่ก็เด็ด รำซานายะรูซาสวยงามมากเนี่ยจรุงไทยเนี่ยสั่นเลยเฉิงสะทาแต่ถ้าจรุงอนุดานะซะกาตฟิตราอินเนี่ยเลยเฉิงสะทาถ้าก็จรุงโหอินดูฟิตเนี่ยนะสั่นเฉิงสะคอนเนคชั่นนะอินดูอะตะฮาจรุงบาเนเฉิงสะทาเลยบาเนต้องเฉิงอยู่เลยเลยสวยฮัสเลย ถ้าสุดเจ็ดสิบสามยี่นาคาเป็นยี่นาสุดนี้สมามาเนี่ยถ้าสุดเจ็ดสิบเนี่ยวางดูที่สิบเอ็ดเออทีนี้จะรู้ว่าที่ยังไม่จำยาละไอ้ฮัทเจ็ดสิบเนี่ยจะรู้ประมาณยี่เนี่ยเป็นดูเช่นไรบ้างวางดูที่สิบเอ็ดได้ยังไม่รู้ขั้นไหนจะรู้ที่สิบเอ็ดเออเมื่อเราติดยาว่าไอ้ที่เด็กสุดละอาจจะอันนี้เจ็ดสิบเนี่ยตั้งแต่เด็กสั้นเลยจะเอาเงินทุกผู้ชิมา ปวยลงปวยลงเลยครับปวยลงเสียเจ้านี่ผู้ชิมมาแล้วว่าอีดุลฟิตร์โบอัลลอฮ์ตะมานะเมียสะลาดีเนี่ยงาด้วยอิตนีมาแล้วตะมัดอะไรเจ้านี่ชิมตะมานะเมียสะลาอัลลอฮุอะลัยฮิวะซัลลัมตะโตตะโตเจนเนี่ยคนนึงนะตะโตนี้จะไม่ติดตะโตไม่ติด အဲ့ဒီအချိန်မှာမနက်ရက်ရက်ဘဝမှာတော်တော်သုံးစေခုနှစ်ပြည့်နေဆိုတာဒီတိုင်းပြောကျွန်တော်တို့ငွေရွေးပေါ့ဗျာအဲ့ဒါကျွန်တော်တို့ဒါကလေးစေပြီးရှိပါတော့ဘာလို့ပြရလဲဆိုတော့ပေါ့ဝေးချင်မှရှိတဲ့လူကြီးရဲ့ရိုင်းစိုင်းနဲ့ဇယိုင်းလက္ခဏာကိုညာကြီးပြရတယ်။ဒီရက်တော့ရက်ဆိုဆိုကြောက်မြန်လမ်းလျှောက်လာရင်းနဲ့နာမီးမှာပေါ့ဦးတယောက်နော် ดาบิโอเจ็ดท่าแล้วดูตะจี้ไล่တော့ဒီမှာဖျားရရလဲတက်နေတယ်နေကြီးကြီးကြီးမှာတိတ်ခဏညာနေကြီးကြီးကြီးမှာတိတ်ရွေသူကြီးလို့လမ်းမလျှောက်နိုင်ဘူးအပိုင်းကြီးတော့ဒါကြီးဖြစ်ထားတာဒီတော့ပတ်တိလိုက်တော့ဒီလေဆိုတော့အဘူဂျာဟယ်ရဲ့အိမ်မှာเนาะတချေလုံးဒုက္ကတာမျိုးအိမ်ဝင်ပြီးတော့ဗျာเนาะအဲ့တော့ဒီနာမကျမ်းဖြစ်တဲ့အခါကျတော့ ကျုပ်စုဘေးကိုမရှိတော့ဘူး။ဒါကြုံမယ်နော်။ဒီကြုံငါဘာလို့ဒီမှာနာမကျန်ဖြစ်နေလဲတွေ့သိတာရင်ဒီလိုငါပြုနေရမှာလို့။နော်အဲ့ဒီလိုစိတ်ရိုင်းနေလို့ဒီနာမီးမှာဖြစ်နေတာပြီတော့။ဒါမှမဟုတ်ဆက်လာစိတ်ထဲမှာမြင့်ပါ။နော်ဒီလူရဲ့ဘဝဒီလူရဲ့စိတ်နေစိတ်ထားငါပြုပြင်ဖို့လုပ်လို့ရတယ်။အဲ့တော့
Kami jadi kemana
มาไอ้มาตะคาได้ปูโลจูซูดิเนาะไอ้มาตะคาได้ตีชาเช็ดอยู่ไอ้มาเอล่ะตะละปะปะสีเฉยพี่รอตะมันเนี่ยกูจูซูล่ะเออตาตะมีเนี่ยเนี่ยมีตาซูเนี่ยไอ้นี่นี่มาระบุว่าสติไม่ผิดเกไม่จริงญาเกไม่ติชิเกนี่ปอง3นี่อย่างเงี้ยกระเช้าวันละ1เย็นนี่สิตะมันเนี่ยกระมีมีไอ้มาป่วยลงนี่จ้ะအဲ့တော့ဒီပထမဦးဆုံးတော့ဒီပါဠိမှာဒီနောက်ဆုံးစေရဲ့ပထမဆုံးညမှာစတင်ကြရောက်လာတယ်။အဲ့ဒီဈာကာလမှာကာလတစ်ခုတည်းများတော့နောက်ဆုံးစေရဲ့စေရဲ့ပြည့်တစ်ခုလို့ဒီပြရတဲ့ဘုံလို့ပြောတာပေါ့လား။ဆောဝလာရဲ့ရဲ့ရတော့မနေ့အင်းရောပြန်သွားပြီးတဲ့အချိန်မှာစောင့်ချုံပြီးတော့အေးသမီးတို့ဇံမေလူနီဇံမေလူနီငါ့ကိုဆောင်ထုတ်ပေးပါသမန္တမြတ်တုံနေအရင်ကအိမ်မှာပျော်ရွှင်နေတဲ့သမန္တော်ကမိသားစုနဲ့ပြန်တွေ့ရလို့ပျော်ဝဲလုပ်ခဲ့တဲ့သမန္တော်ဒီနေ့မပျော်နိုင်ဘူးဖြစ်နေဆောင်ထုတ်တော့ဇံမေလူနီဇံမေလူနီတို့သမန္တမြတ်အဲ့လိုနော်ဖြစ်နေခဏကြာတကယ်မှလည်းဒီနေ့ပြန်လာနေပါလေတဲ့ကိုတော့နော်အဲ့တော့အဲ့ဒီအချိန်မှာအနာရှင်မြတ်ဘုရားဝတ်ရှိဒုတိယအချိန်ဝတ်ရှိဆောင်ချနေတယ်။ယာအိုင်ယူဟန်ဝတ်ဇမ်မင်။အချို့ဆိုရတော့ယာအိုင်ဝတ်ဘုဒ္ဓဆရာဒုတိယအချိန်ကြားရလို့ဆိုပါတယ်။ဒီအိမ်ကတော့ဒီမှာပါပဲကျွန်တော်တို့ဆောင်ထုတ်နေတဲ့ပုံ။အဲ့တော့တမန်တော်ကတင်စားတမန်တော်ကအလားချစ်စလို့တင်စားနော်။မိမိရဲ့အချစ်တော်ကိုဟေ့ဆောင်ထုတ်နေတဲ့ပုံကိုအဲ့ဘုမိုဟာမတ်လို့မဟုတ်ဘူး။ဘုဒ္ဓမာနောလို့လည်းမပြောဘူး။ကိုယ်ဆောင်ဆောင်နေတဲ့ပုံကိုချစ်စလို့ပြန်တာ။ဓမ္မတော်ပြကိုပြောသေးတယ်လို့ဒီနေ့ပြောရမယ်နေ။ဒီဘက်လည်းပဲအလားရှင်မြတ်ကမိမိရဲ့အချစ်တော်ပြောခဲ့ရတဲ့ဒီနေ့ကိုပဲ။ဒီသံသဒနာရဲ့ရှင်ရက်အားလုံးကိုကာရင်လုပ်ပြကျွန်တော်တို့ဒီမဒီနာရဲ့မြို့ပြလူဖွဲ့စည်းမှုဓမ္မတော်ပြထူထောင်ပြီးတဲ့အချိန်ဟစ်ဂျရီနှစ်ခုနှစ်မှာဒီနေ့ကိုအစ်နေ့ဖြစ်အီဒူဖီဒ်အစ်နေ့ဖြစ်အဲ့တော့ကျွန်တော်တို့သဘောပေါက်ပါပြီ။တမန်တော်မြတ်နဗုဘတ်ကိုစပြီးအတိအကျခံရတဲ့။ဒါဇန်နာရဲ့၁၇ရက်နေ့တမန်တော်မြတ်ဒုတိယကျင့်နောက်ဆုံးဝဟီပြန်ရခဲ့တယ်။နော်။နဗုဘတ်နဲ့ဝဟီပြည့်ချိတ်တဲ့ကာလကဘယ်ကာလလဲဆိုရင်ဒါဇန်နာရဲ့နောက်ဆုံး၁၀ရက်များဖြစ်ပါတယ်။နောက်ဆုံး၁၀ရက်မှာကျွန်တော်တို့ဘာကြောင့်အင်ဒီကခံရတာလဲဆိုရင်အဲ့ဒါလည်းပဲအထင်းမှတ်တူပါပဲ။ဒီလိုပဲကျွန်တော်တို့ဒုဖြစ်တဲ့အစ်ဒီမှာဘာကြောင့်ကျွန်တော်တို့အစ်ပွဲလို့ရတယ်ဆိုရင်လည်းဘုနာဖြစ်စင်ပါဘူးနော်ဘုနာမြတ်ဘဝရဲ့ဖြစ်စင်လေးတူပါဘူးနော်ဒါမှတ်တရားဖြစ်စင်ဒီပွဲလေးကိုကျွန်တော်တို့ချိန်ပါတယ်ပေါ့အဲ့တော့ဒါဆိုရင်ကျွန်တော်ဒုသဘောပေါက်ပါတယ်ဟာလာဤသူဖြစ်တဲ့ကဘာနဲ့သွားချိန်ဆက်တယ်လဲဆိုဘုနာမြတ်ရဲ့ဘဝတူရဲ့မှတ်တိုင်ကိုသူနဲ့ချိန်ဆက်ခဲ့တယ်လူဘုဘတ်ရဲ့မှတ်တိုင်နဲ့ချိန်ဆက်တယ်ဘုနာမြတ်တို့ရဲ့ဝဟီရဲ့မှတ်တိုင်နဲ့ချိန်ဆက်ခဲ့တယ်နော်နောက်ဆုံးဒီကျွန်တော်တို့အေသိကအဖွဲ့လည်းတော်ပြီးချိန်ဆက်နေပါရဲ့ကျွန်တော်တို့ဒီပရတောဘုရားဆွေရဦးဆောက်ခင်ခြင်းနဲ့လည်းချိန်ဆက်နေပါအဲ့တော့ဒါဆိုဣဒိဖိတေရဲ့အသာဘာဝအလှကျွန်တော်တို့ဒီဒီကြကြစဉ်းစားမှုဆိုရင်အသာနားလည်လို့ရမယ်လို့ကျွန်တော်ကြည့်ပါတယ်ခေတ္တဆိုရင်ပရမဏိအင်းနေဆိုတာကတော့ဘာနဲ့တော့ချိန်နေရလဲအင်းကြီးမှကျမနေကြတဲ့ကျွန်တော်တို့တော်မိကြတဲ့တပ်ကြီးဆိုတာနော်ကျွန်တော်ကုရမန်လို့ကေနမတ်လို့ဒါမျိုးဘာလို့လုပ်ပါလဲကျွန်တော်ဒီမှာအစ်ချူလာပြောရတဲ့နေပါနော်အစ်ချူလာပြောရတဲ့နေလည်းတကယ်တော့ကျွန်တော်တို့ပြောရတာကကျွန်တော်တို့အစ်တရဟိုမတ်စကူလိုက်တဲ့ပေါ့ဗျာမတ်စကူလိုက်တဲ့ချူလာပါပြောမယ်ယောက်ျားကြီးပြောတော့အစ်ပေါ့မိမကြီးတော့အိမ်ထဲမှာစမိုင်းချက်တဲ့လူကချက်အင်းဒီဟိုလေးကြဲစမိုင်းချက်စမိုင်းနဲ့နေပါလို့ကုရမန်အင်းဒီကြဲရဲ့ဝေသားနဲ့နေပါလို့နော်အဲ့ဒါတော့အမှတ်ပုံပဲဆိုကျွန်တော်တို့မရှိဘူး။ကျိုးရှင်ကဒီနိုင်ငံတော့ကျွန်တော်မသိဘူးဗျာ။နောက်ကျွန်တော်ဘုမာကြီးရတော့ကျွန်တော်ထင်ပါတယ်ဆိုတော့ဒီတော့ဘာပြောစရာမှမရှိဘူး။တိတိမနဲ့ရဲ့ခုတ္တဘာတမန်တော်မြတ်ဆလ္လာလဟ်ဆလ္လာမ်အမှတ်ရပြီးခဲ့တဲ့ခုတ္တဘာတစ်ခုရှိရပါတယ်။နော်။အလ္လာမဟာဘစ်ဘီနဟာဂျာဒီရဲ့ခုတ္တဘာကြီးကျမ်းမှာကျွန်တော်တို့ခါရီးယရှရာဒီအစ်ပြအကြောင်းကိုရေးတဲ့ဒီအသေးစိတ်ကိုဆက်နေတာ။ဆိုတော့
Oh, don't need any new. No, you're so good. I'm going to be a boy.
이 하자 엄마 얘 대참 미드미냐 네 와 엄마는 몇 살 살았니 이니에 지나 중에 교화에 보이 자우자 이게 오옥산이 교화에 보이 뭐 하고 나 다음 대로도 이봐 알아 알아 이거 저런 거 우리 아랑자 있니 얼마니 이거 와 얼마니 왜 니가 좀 해서 와 이놈 마스 이제 팟 이놈 얼마니 더 예 이놈 마스 뭐 팟게 얼마니 말로 와 바뀌는데 아저 오시 바래 그러네 뭐 알아 심지어 그러니까 fasal lili rabbika one half Lagu aja solat tu juga, jilo, korbani juga. Korbani jauh kopian, korbani matai ni masa lah kau tu duduk kumpul eh, kurang lah dia lah. Kalau korbani matai ni naik payah dua solat dah pas solat, mana masa? Itu malu kau. Tadi aku dita, sudah sebenarnya sebenarnya dah diajar masih, kesal ni ni lebih dah sudah. Ini ye nama. Kurmani kita ini sudah berhinyu masih. Ibu matai dia, di jalan itu ni mah, kurmani belok ke mah, itu nama bapa kita ibu ke mah, kurmani belok je, matai mu, tinggulah ayat ayat dia. Cukup tak sih binya semnya tak, binya semnya tak jauh, bau tak dia ayat sih. Khas mah, haji, kurmani ini mah, itu nama sepatu, haji nyari. Haji ni apa itu mas masih? Haji dia baru baru. Kali itu ni mana mule ni semua syaitan lupa dia bawa. Nah, cuma lama tapi dia bawa. Hello, dia bawa dek. Haji, jadi itu mas kah mana sosok pada ni dia dalam. Nampak apa nama pada dia dalam. Ini aku ini Ahmad bin Hamzah cakap ni dek. Ini Ahmad bin Hamzah tak baca sih esok. Haji niya, haji mungkin dia mah, hebat dia, cemili dia. Ini masa sebelum dia suruh cik cik mah. Okay, ini, ini dia dah punya senojinya. Ini haji sorry masih dia, ye senojinya niya, ni mesui ni. Beri haji ni hebat dia. Ini bapak dia cemili, juga balik ini masa sebelum dia suruh cik mah. Tak, ini mah aku tak, aku cik cik mah. Betul. Hajinya kebab, cenderu macam kebab dalam ni. Ini asal cenderu kaluan ni. Ini masalah. Hajinya kebab juga di solusi. Nah, kebab ni, korban itu lalu ni. Korban itu lalu. So, cenderu ni, ini masalah dia kena korban itu. Hajinya tak tanggihnya sore. Lebaik Allahumma lebaik, lebaik la syarika laka lebaik. Jadi lebaik suruh nama semua haji nyata, talbiya suruh dek cima. Jadi luar di mana tak kebih suam. Allah akbar Allah akbar, la ilaha illallah Allah akbar Allah akbar lillahi alhamd. Jadi luar di mana tak kebih suamnya. Hello. Takbir ni, solat nasehat tauji masuklah, hanti mazhab, na, syafi mazhab malah tak sunnah uji lah, na, syafi imam syafi mah sunnah uji, jadi hanafi ni tak uji, jadi nasehat tauji, suruh solat lek sunnah uji dah tu, nakal suruh malah ok, jadi senji uji lah, di mana pun lupa tu, pergi pergi lupa tu, nasehat tauji. Kalau nasi tongji macam sudah, kebaca sudah lebih terlalu. Tambah lagi salah lah saya nubuat dia tentang penegel. Nasi ni tongji, salah nasi ni tongji mah jenuh terpisah. Tapi terpisah ya jadi, ye terbalik ni jadi kubu lah jenuh bawa mah, jadi tercakap bawaan tu. Kalau jadi lu arfan ni ye, arfan ni sabi,
အာရဖာမှာရှိတဲ့ဟာဂျီများကိုဂုဏ်ယူတဲ့နေ့အဲ့ဒီနေ့ကအာရဖာနေ့မဟုတ်ဘူး
jinya sunire niha arfanila zilhajla uyenia arfanila. Ini, terus perbani dong lebih mah, cenderung leh
dimakan bantu. Entah, pada ada allah muli dah. Pada ada allah makan bantu ni pada ni cincin kopi awak. Pada ni mah, jangan lu sudah main dah mah, sudah hajj mah, makan bantu ni jauh, no, kopi awak. Ini kopi aja di allah di, hajinya ni senyum juga. ฮาจีญาณก็มาเป็นตัวตามผิดเลยล่ะก็แก่ล่ะสิตามันญาณเนี่ยด้วยขอพระองค์อาจจะต้องมาพิชิตฮาจีอยู่ตามเนี่ยอัลกุรอานเนี่ยตามองเสร็จมาฮาจีญาณอีกตามเนี่ยนะแล้วคนนั้นมาราชีเนี่ยตามคนนั้นเจอเนี่ยสุดละ 我们不能让家人们看见小孩因为拉黑，那种非要害，不是不是嘛？拉黑了，我们不能不能出来，不能出来的原因啊，好不啦？他说，有的人不啦，有的人不讲办法，不啦。不能出来啊，他那是个老好的，那是什么？马丁纳乌要给他，马丁纳乌需要那边的嘛？他说，你还是没关来。 แต่ว่าเนี่ยฮัจญ์มาตัวไหนเฮ้ยแต่ว่าฮัจญ์อาชีพยกวิสุยแต่มันเนี่ยจะพาลูกตาลองกับตาลองดีตัวดีสิ่งดีกาบาจอร์กุรบานีลูกเดียวแต่มันเนี่ยมาดีนามาสามยันลองเกเรเซนิจ่าตาลาปัดลงมาฮัจญ์อาชีพยกวิสุยเนี่ยแต่มันเนี่ยพาลูกเนี่ยกุรบานีตาลองกุเรกุมารกุรบานีจอยแต่ที่ตาลองยังบุตรดูก่อน อันนี้ตามองเรื่องมักกามยุ่ยกาบาจารุเยนิฟามาจ้าชีสวาชีฮามุสเลยอะไรฮัดดีลูกอันนี้ตามองอันนี้ฮัดดีโอฮัดยังมาคุ้มฟันนะอันนี้คนนั้นมาฮัดดีสุดเลยโอฮาราโอบุตรสุดเลยโอฮาราโอคนนั้นมาตัวนั้นอันนี้ตามองอย่างว่าบุตรนะจารุนะฮะนะผมมินชาอิริลลา อะไรกูมาดีตาเราอย่างนี้เด็กอะไรเช้าเอ็มรุ่นเราอย่างนี้เด็กเช้าเอ็มรุ่นเราเช้าเอ็มรุ่นสุดสุดเลยว่าชูอุ้งสุดอะไรนะชูอุ้งสุดอะไรเนี่ยอะไรอย่างกูชิดดูกูเนี่ยชิดดูดีเอาชิเกะอาชิโนะกูยิ่งด่าด่าเลยนะชิเกะตุ้งเด็กตัวเกเรมาเตียนี่อะไรแบบนี้เท่มันอะไรแบบนี้นะชิมาแต่งแบบนี้ก็ต้องรู้ต้องมันสุดฮะ ไอ้อะไรนี่ถ้าเราไม่ได้จะเลี้ยงคุณจะดูคุณเป็นดีอะไรสิถ้าคุณบอกว่าเอ๊ะที่มันมาจากไอ้ยาจะคุณจีบีดูไอ้ยาจะคุณจะเอาหน้าคุณดีอะไรสิอะไรนี่ชอบอะไรนะคนนั้นมาอินนัสซาฟาวัลมารวาตาเมนชอบอะไรหรือเปล่าซาฟาเนี่ยมารวาตาเมตตาโอมีเนี่ยกงลูกน้องก็ตาโอมีมันมีอะไรเงี้ย ไอ้ดาวน์สุดเลยไอ้ดาวน์นั่นลงดีไงเอชอาร์อีกรุ่นละมีอะไรไอ้มาเลยอันนี้คืออีกว่าเช่นเดียวกันคนวันคนวันนี้ดาวน์ลงยานีอะไรเอชอาร์อีกรุ่นละมีอะไรที่จะอันนี้คนละเย่ตัวนี้มาฮาจีดาวน์มีอะไรเดี๋ยวเอ๊ะอะไรเอชอาร์อีกรุ่นละมีอะไรที่จะ เพราะฉะนั้นเราไม่ใช่มาลาชิเมกามิโตเนี่ยคุณว่าฉะนั้นเราสุรามาอินดาไอ้เนี่ยมาเที่ยวมายาไอ้ยูบัลเลซีน่าอามานูลาตุฮิลูชะอาอิลลัลลอฮ์อะไรชะอาอิลลัลลอฮ์มียาบูมินุมยูมตีมันลุกจานีวะลาชะฮาริลฮารอมยินยาเดลามียาบูเลเบมินุมยูมตีมันลุกจานีวะลาฮัดดียาวะลาฮัดดียาเราไม่ใช่ฮัดดี กรรมานิโลกเนี่ยตาเราคาบาจารุมากรรมานิโลกเป็นผู้เล่นเนี่ยร่างกายของยามผู้เล่นเนี่ยเมนูไม่ยูมตีมันเริ่มจานเนี่ยกรรมานิตาเราเนี่ยพัฒนาอย่างเราที่เรามาอยู่มตีมันเราก็อุ้ยสุดสักตัวเลยคนละวันละตาลาอิดอันนี้กรรมานิตาเราอุ้มสูญหายเลยอันนี้ตาเราเนี่ยเลเวมาสเวลาเลยเลเวหูไม่ลีเมนูไม่ยูมตีมันเริ่มเนี่ย กรณีเย่ตาเราเย่เลเวมาสวยได้แต่เย่จะรู้บาปเลยเลเวมเลเวมเลเวมหูไปดีไม่อยู่ในตาคนอ่านอ่อนคนอ่านจะมันจะ
kuna niya dahil pa biyak. Sula maida ay nabat ni. Kurman ida ang ating naya siya ay nila. Dato mo chukulo kurman ito ba niya ma ala yanyan sa niya nwa ko ang sa sanya. Uchi de taan diya ko. Hazara ibrahim le sanya tuye ta ismail mo. Mo mo. No? Chata mo. Chi lo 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 kaya. Ishke hati gine ishke majazi. Dake achi se. Cuma cium ayat ini Allah ini Allah mana lagi bawa jadi hari ya cipta cipta si iski macam ni ni dah, na Allah sih iski hati ini iski macam ni ni pun loss way le way mah, asa Ibrahim le sendiri iski hati ini mu usah fikir, na, hello, tapi macam tu dah lo iski macam ni ni pun cipta. Ayah cik kira tak, ayah pun orang ini ada tak. Acing-acing doa lo bi Allah, doa tali bima Allah, tali bima. Acing-acing doa kau bima yang kira tak. Atar jimi atar kuda sejore acing ma ti. Ni kau ngam nyawa doa kau bima yang ada tak. Semua ada tak. Jadi mungkin yang sih kira tak. Di tak beli benda ini apa macam? Senang juga. Tapi cik sini, di cik ini. เราสวยเลยเพื่อนมาอันนั้นชิบุตรที่ทำไปเขาเยอะมากอันนี้เนี่ยมาอันนั้นชิบุตรก็ดีตาเราสาธุเนี่ยเออดีตาเราสาธุเนี่ยดีตาเราดีตาตมีเกลือชิดตัวตาเราเพียงอยู่ชิดตัวเมียเนี่ยตาเราคนมันลุกลุกไปมันไม่ใช่ตัวเนี่ยเนี่ยดีจริงหรอเออสุดท้ายก็มีเนี่ยตัวนู้นก็มีเนี่ยไอ้ดีตัวนู้นก็ประมาณยี่สิบห้าปี Tapi ini dia, na, ini mah muda lah mau, toraya muda, pun, toraya muda lah, pula lah pun tu di mana dia ni mah, belum cip dia, ni dia kau yu, kalau mana yu cip mah, cip lu dia ni kau mah pay, cip dia kau mah dia, na, kalau, tapi tanau ye, lembu mah, sweda ye, lembu kubu ye, ni, minum minum tu di mana ni. Ini pun asal tu dek. Walaamin al bait al haram, yatahun fadlan min Rabbihim muridwana. Allah ya jinjat kita buat syabuk berjiwa jatara dulu, no? Kawa jauh lo ye apamu, bait al haram ye apamu, mengyaku berjiwa jatara tu. Tanya ni, haji launya mule, mayu berdiri belum ni. Haji tahun ni ubi dia kah macam, no, sering ni harus kamu tu keluar jauh jadi hujung dia apa, no? Kalau haji tahun ni aku le, menyu mesti belum ni. Haji kau, haji dia ada selang ni kau dua, cina dia dua atau tiga, hanya orang yang tinggi jual. Tapi cina kalau senggal ni, ni harus kamu sih, eh, ayam pun cina dia tu jemah mata untuk kau ikut lah. Tapi kumar. Kuat tu dia buat haji yeri barangnya. Haji ni liza, awak mesti bujur sih nama kata. Eh, kata lo, sebenarnya wala tuhan bujur, wala amil, baik dalam haram, baik dalam bukan apa dalam itu baik buat bodi tuan ayat tu. Tapi lo cuma kau yang kau. Pan, kata lo, ini yang mana cuma tu, di korban kita tu ni, layak syahid tu lah. Tuduh buku yang mesti belum jauh, na, amir tak muka yang ni. Tapi kalau hipsha ni dia cuma ni, jadi lu aku pilih ni hipsha yang ni. Di tapi sahaja kami ni, aku pilih ni sahaja ni. Kau macam ni ni buku kita, dia ni ni buku kita. Di tapi kalau ye, aku tak kau, sohar. Dan bala jalan pun macam ni. เอาเราจะรู้เรื่องนี้นะเออผมพยายามจะติดต่อกับลิงใจอย่างนี้ขัดเช้าเนี่ยนี่อ๋อแล้วก็จะรู้ที่นี่เนี่ยนะเฮ้ยอันนี้ดูเช่นเดียวกันเอออีอะไรก็ใช่ก็ตามนั้นใช่ไหมเออ
تعظم شعائر الله فإنها من تقوى القلوب تعظم نوامه أو تعظم نوامه الله يشعائر الله يعني تعظم نوامه أدب حياة قومية وتعظم شريك مجيني ده الله ما لو يرى شعائر يعني تعظم له شريك مجيني ده بقى تُو يدلوك ما تقوى بيانه وبدأ هو شريك وبدأ هو شريك يوشو يوشو تنظر لنا ما قاسم أدبه شريك له مين ديوي أريد هو في أدب بجمع جو بي ديا تا موتا ديا هو بي ديا جي صفا مروا نبدا بلائي لما نبقى جاري لأي آيات الله لما نبقى جاري مقام إبراهيم Tadi kubi yang ni, ini saya ni, ini terus saya ni. Ini korban tanggung. Tadi alunha terus alai syaitan lamnya saja. Ini syaitan lamnya bu, rasanya dah. Tino dua di tanggungnya bu, syaitan lamnya je. Apa sih belum tahu ni? Lepas fira kay, ini tanggung mah tino dua kau cimeng lah si ni. Ya, terus kau cimeng lah. Berkat rahmat terutama kau cium dengan apa yang kau masih ni, tiada kau masih. Tahu lihat cium dia, zirah dia dia, tak cium dia, dia dia mah, dia ni kisah mahuk. Nah, terus tiada permainan kau dengan apa tiada di mana, belum jadi. Ada lihat tak cium cium ni dah, nak dia lagi, dia dia lagi. Tak cium dia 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 mah, tahu zirah dia mahuk. ดีตาบ่ชิดโตสิเนาะดีตาบ่ชิดๆนี่เด้อเว้ยอามาเนาะพี่อลาบ่ชิดนี่อลาด้วยเนาะอลาบ่สิตนาบลาบกูก้องเลยก้องบลาบกูเว้ยก้องจิเมกราชิเลยดีตาบ่ท่านน่ะปะปะเนาะบ่ว่าผู้ๆสุสุที่นี่ชิเด้ตาบ่ไอ้ตาบ่ไม่ชิอ่ะ จูจูในเว็บเป็ดเนาะที่ท่อจูในเว็บเจ็ดในเนี่ยหนัวจะมาลงได้ไหมอันนี้ที่จะดีอะอะไรเว็บดีอะล่ะกูกูเราอยู่เมื่อสุดยอดเนี่ยหนัวเราทราบว่าหนัวกูกูเมื่อสุดยอดไอ้หนัวมีมือมาบ่อะไรเว็บตีเรามาจูจูในเว็บเป็ดสุดยอดอะไรติดกันชาอะไรส่งมา ไอ้เว้ยไอ้ที่คนมาดีตามองนี่ที่เราเชื่อมาไปไม่ใช่เนี่ยครับทุกคนทุกคนเรียกย้อนนี่แหละเนี่ยฉันรู้ว่าเชื่อเยอะเนี่ยน่ากลัวมากที่นี่เนี่ยฉันจะมาดีกว่าฉันรู้เนี่ยฉันจะพูดฉันรู้เนี่ยนะแล้วอีกอันหนึ่งอะไรสายรุ่นละอีกอันหนึ่งก็เป็นอะไรอ่ะตั้งตรงนี้สิตั้งตรงนี้สิบุญฉันรู้มีเช่นเราอ่ะเนี่ยครับแล้วไอ้ ตั้งออกมาเลยตีนทุกด้วยกองยิงสิเดฟัสกูรุสมาลุนไลอาไลฮะอะไรตั้งออกมาไลเนี่ยนามรู้ตาตาบิดอกเต็มที่แค่จ้าไลเนี่ยนามรู้ไม่ตายอัลลามาลุยเร่เป็นดุนยานามเองมาตาไปด้วยไม่ใช่นะอัลลามาลุยเร่ดุนยานามเองมาตาไปด้วยดุนยานี่จะโดนคนนั้นนามเองรู้เช่นอัลลามาเนี่ยก็เลยอะไรคนนั้นนามเองเนี่ยคนมามีชีวิตเลยใช่ไหมตาบุญเลยใช่ไหม ถ้าเราเรียนเราดีขึ้นในปงสุเรียบงได้ดีลงบ่าวเนาะมีเยอะเนี่ยเราต้องจัดมีเยอะเนี่ยมาสิ่งที่ว่าชีวิตเราต้องรู้จักการมีเสียงพัฒน์เชนสุยตั้งแต่วันที่พี่เด็กเชี่ยมาก็ตั้งแต่วันที่เด็กเชี่ยมาถ้าแบบอะไรเนี่ยนามเราไม่ได้ยินอาชามีตุยมีนามาปะคนวันนี้ตั้งแต่ที่เด็กเชี่ยมาตั้งแต่วันที่เด็กเชี่ยมาเออคนนั้น ฟัสกูรุสมาลาฮิอะลัยฮิวะซัลลัมนะอะลัยนะมะรูไอ้บอกว่าตัวตะตะเนาะแล้วที่มาพูดเราจะเป็นอย่างว่าเนี่ยพุทธุนสุราอัลกุรอานนี่กุรอานนี่ลูกเป็ดตาบอดนี่กูเนี่ยตาบอดนี่เมื่อกุรอานนี่ดีตาบอดนี่ดุจดาวเนี่ยฮาจีญาเนี่ยตาบอดนี่
دي اجي التقسيمات تفسير قرطبيه بعد يونس بي لان الحاج انما هو مخاطب في العسل بالحديد والناس خير الحاج انما امروا بادبيه لتشبهوا اهل المنى فيحصل لهم حظ من امره ครับสุดาอินเจรุตัสซีปุรดูมีมานะคนเยียดีอ่ะที่อายะห์มาพอแก่อ่ะกุรอานนี้เยเจ้านี้อะมาอาภิฮาจีญาโอไนดาปีอะโดเจ้าขึ้นไปวะนะสุไกลุลฮัจฮัจโอมะลุอะมะลุเนเนดุนยาเนี่ยปะตะดีโลอินนะมาอุมมิรุบิลอัตฮิยะอะดิฮิยะนะกุรอานนุบุเวะอะมิบิยะจีมา လေတရှ်ဘာဝူဘီအာလ်မီနာမီနာဝိမီမာရောက်နေတဲ့ဟာဂျီညာရဲ့ကုရ်အာနီလုံးနေမှုကိုတူပါဘောအဖြစ်ပြုလို့ရတဲ့ဖြစ်ပါတယ်ဖယက်စီလူတဘုံဟဇ်ဇူမင်အဂျရီဟင်ဟာဂျီညာဟောကုရ်အာနီလုံးနေတဲ့အချိန်မှာရရှိမှုပဲသူ့ရဲ့ဝေစုမှာနောက်မှာကျန်နေခဲ့တဲ့သူညာအဲ့ဒီဝေစုမှာပါဝင်နိုင်ဖို့ပဲပါဝင်ပြုလို့ကုရ်အာနီသူတို့လုပ်ခဲ့တဲ့အတိုင်းလက်ယူရတဲ့ဖြစ်ပါတယ် အဲ့တော့ဟာဂျီရဲ့အမမ်အဘရီတိုင်းညာကလေးပဲပြည့်ရပါတော့ကျမ်းပါဘူးပါတယ်အင်းနဇ်ဟူဇူမရှာအလ်အဆာတနည်းအားဖြင့်မရှာရဲ့ခလာမီနာကွင်းမြေမှာရောက်နေသောသူများနဲ့တာရင်ကုရ်အာန်ရဲ့တာဝန်ဒီအကဲအားဖြင့်တော့အဲ့ဒီပုဂ္ဂိုလ်များနဲ့တာဖြင့်ဆိုင်ပါတယ်ဝဘဘီယတ်လ်အန်ဆာ အခြားသောအရေးဒီသားမှာရှိတဲ့သူများဒီတပ်ပြီးအလင်းမက္ကာမက္ကာမြို့မှာရှိနေတဲ့ပုဂ္ဂိုလ်များရဲ့နောက်ကိုလိုက်၍သူတို့အနောက်ကိုလိုက်သွားအဖြစ်တာဝန်တရရဲ့ယူကြတဲ့ကဖြစ်ပါတယ်နော်အဲ့တော့ဆိုတော့ဘောကကုမာနီတာဝန်ဒီပါတယ်ဆိုလို့ရှိရင်ဘူမီမှာရှိတဲ့ဟာဂျီမှာရှိတယ်သူတို့ကဒီမိလူတွေဟာတာဝန်ရှိနေတယ်မတော်တယ်အောင်နော်တာဝန်ရှိဘာလို့လဲသူတို့ပုံမှာရှိတယ်ဘာမှတင်ကျွန်တော်တို့
ได้เลยสรุปตัวกุรบานีลุกแกดิมาตรุมุดาท่านนะกุรบานีลุกมาถ้าตัดอิกะ3เยอะเลยอิกะ3เยอะเลยสรุปฮาจีเนี่ยแหละกุรบานีลุกมาตะมา3เยอะเนี่ยมาลุกให้สิอาชิเนี่ยมาลุกไม่ได้นะกุรบานีลุกมาไม่ใช่เนี่ยดิ3เยอะเป็นผิดฮาจีเนี่ยအဲ့ဒီကကျွန်တော်တို့ရဲ့အစ်ကလည်းပဲ3ရဲ့အဲ့တော့ဟာဂျီလေးကနောက်ကိုလိုက်ပြီးကျွန်တော်တို့ကလုပ်တယ်ဆိုတော့သူတို့လုပ်တဲ့ရက်မှာလုံးမသားလေးအဲ့မှာလေးရက်ပြောက်သွားတဲ့နေ့ကျရင်သူတို့တော့ဟာရမ်ဖြစ်သွားပြီအဲ့ဒီကုရ်ဘာနမှာထားမမြောက်လို့အားလုံးကျွန်တော်တို့ကတော့ထားမြောက်ပါဒီမှာကျွန်တော်ကမမဒီမှာရှိတဲ့ကိစ္စတချို့ဟာအစ်3ရက်တော့ပြောင်းလို့မရ3ရက်လို့လို့မရဘူးကျွန်တော်ကမမပြန်လို့ကတည့်ရက်ပဲပိုင်ဘာလို့ဟိုမှာ3ရက်ပြီวะခင်ဗျားတို့တတိယနေ့ပတ်လို့ရှိရင်သူတို့နဲ့ပါမြတ်တတိယနေ့ဗမာပြည်ရဲ့တတိယမြောက်နေ့မှာပြုလုပ်ခြင်းကော်ပိုရိတ်ပြုလုပ်ခြင်းကော်ပိုရိတ်ထားမှမြောက်ကျွန်တော်ဒီလိုပဲပတ်သွားပြီဒီလိုပဲကျွန်တော်ပြောတယ်အဲ့တော့ဆိုတော့ဒါကကျွန်တော်တို့ဟာဂျီညာရဲ့အနောက်ကိုလိုက်ပြီးကျွန်တော်တို့ပြုလုပ်ရခြင်းဖြစ်ပါလို့ကော်ပိုရိတ်အင်းနေ့ကိုကျွန်တော်ကျွန်တော်ဆူတာကိုအာရက်နံပါတ်3မှာကော်ပိုရိတ်အင်းနေ့ကိုနံပါတ်ကျွန်တော်ကရောက်ဖို့ဟတ်ဂျူလ်အဘဒ်ဘာဝနီနေဇီရ်ဟတ်လာဆေယီဘာဝနီအင်းနေကိုကုရ်အန်ဘာလို့လဲရောက်ဖို့ဟတ်ဂျူလ်အဘဒ်ဒီတဲ့ရဟတ်ရဲ့နီးရဲ့ကုရ်ဘာနီအင်းနေကိုအားလုံးရောက်ဖို့ဟတ်ဂျူလ်အဘဒ်ဘာလို့လဲကုရ်ဘာနီအင်းနေဟတ်နဲ့ဆက်နေတယ်တိုင်းရဲ့ထိစက်ထားတယ်ဒီပါအဲ့တော့ကျွန်တော်ကတော့ဘယ်နည်းရဲ့မှန်တယ်မလေးရှားနေရမှန်သလားဗမာပြည်ရဲ့ရက်ကမှန်သလားပူမြူရဲ့ရက်ကမှန်လားဦးနိုင်ငယ်ရဲ့ရက်ကဒီမှန်ရဲ့အဲ့ဒီမိန်းကလေးတွေကျွန်တော်ပြောစကားတစ်ခုမှပြောတယ်ဟာဂျီမြားရဲ့ရက်နဲ့တစ်ချက်ပဲဖြစ်နေသောနိုင်ငံရဲ့ရက်မှန်သည်ဒါပဲကျွန်တော်ပြောကျွန်တော်တို့လုပ်နေတာသူ့ရဲ့နောက်ကိုတိုက်ပြီးတော့သူတို့နဲ့သူစီအောင်လုပ်လို့အဲ့တော့ ईद उल अदहा ကိုအစ်ဂျီလို့ပါတော့ပါတာ။အစ်ဂျီအသေးကျွန်တော်တို့ခေါ်ကြတယ်ပေါ့မ။အစ်အဂျီလို့ပါလို့ခေါ်လဲဆိုရင်အစ်ကျွန်တော်တို့နိုင်ငံပေါင်းတုံးကအာဂျီရဲ့အဲ့ဒါကိုပါတယ်။ဒ
ကဘာလောဟာဒီရေနိုင်ငံကိုယ်စားကိုယ်စားလောဟာဒီအကုန်လုံးရောက်ပြီ။အခုနိုင်ငံရေပုံသားသူသွားကြတယ်။အနောက်ဘက်မှာအရှိဘက်မှာလူရှိတန်းမှာလုံးလုံးနေကြတယ်။နောက်တန်းမှာကျန်နေခဲ့တဲ့လူရတယ်လေ။ဟာသူတို့စားတော့တပိတ်တူအနောက်ကတော့အပိနေတာ။သူတို့လုံးတဲ့ဟာတွေတော့တော့တိုက်လို့ရှိတယ်နောက်တန်းတပြိုင်တည်းလိုရတယ်။ကဘာတစ်ခုလုံးတပြေးကြီးတပြိုင်တည်းလိုရတယ်။ပွဲ။ဒါကြောင့်အဲ့ဒီပွဲတွေအဲ့ဒီပွဲကြီးဟာအကြီးဆုံးပွဲပဲအကြီးဆုံးဣဒုဖြစ်တဲ့မှာအဲ့ဒီလိုကြီးတွေမရှိဣဒုအဒဟာရဲ့ဖူးကြတဲ့အခြေအနေအဲ့တော့စဉ်းစားကြည့်လိုက်ကျွန်တော်တကြီးကြီးဉာဏ်ရက်တဲ့ကဘာတစ်ခုလုံးတည့်ရက်တဲ့အဲ့လိုနော်အာဂျီမြန်နဲ့တကြီးကြီးဉာဏ်ရက်တဲ့ဟာကျွန်တော်တို့မှန်မြန်ကြနေလို့ဖြစ်နေတယ်ကျွန်တော်တို့ရဲ့အိဒီယာဘလော့ကာလေညာနော်အခုလိုပြောဟိုကတမျိုးဒီရတမျိုးဟဲ့လားဟိုကျွန်တော်တို့လုပ်နေကြတာဗျာနော်အိမ့်လေတိတ်ပြီးတော့မရှိပါဘူးအဲ့လိုလိုက်တဲ့လူကြီးတွေပေါင်းပြန်ရတယ်။ဒီနေ့ဟာစနေပါတီကုရ်မာနီမြတ်တဲ့ဒီဆာဆာဘာများကသမဏေရဲ့ကိုလျှောက်ထားပါလေ။ရာဇီလာမာအီယာအသာဟူကိုသမဏေကုရ်မာနီကြောင့်ပါလေ။သမဏေမြတ်ကအီယာစွန်နတာအဘီကိုဒီကဘရဝါဒီ။သင်တို့ရဲ့ဖန်ငင်ကြီးအစ်ဗရာဟင်ရဲ့ဆုံးတဲ့ကွာကျွန်တော်စဉ်းစားကြည့်ပါအัจစ်စင်ကြီးတို့လို့တမန်တော်မြတ်ကုရ်အန်ကြီးရဲ့ဘဝတရားပေါ့ကျွန်တော်လက်ကြည့်ဖို့ပေါ့ညာအัจစ်စင်တစ်ခုလုံးကြည့်ဒီဘယ်လဲဆောင်ဒီကျောင်းတော်ကြီးကိုဆောက်လုပ်လိုက်တယ်အလာရှိမက်ကအမေပေးလိုက်တယ်အိုအစ္စရာအိမ်ဝအဇ်ဇင်ဖင်နာစ်ဘီလ်ဟဂျ်ယာတူနာရီဂျာလောအတင်ဟာကာဘာကျောင်းတော်ရဲ့ဆောက်လုပ်ပြီးတဲ့အချိန်မှာကာဘာကျောင်းတော်ရဲ့ခေါင်းဘုတ်ကတက်ခေါ်လိုက်အိုးလူသားပေါင်းကိုဟာကျူလုံးရတွေ့လာကြတော့အတင်အဲ့ဒီလိုခေါ်လိုက်တဲ့ရှင်သမီးလူတွေအားလုံးလက်ပိုင်ကျွန်တော်လာပါပြီကျွန်တော်အတင်ရောက်ရှိပါပြီဆိုအားလုံးလာကြရလိမ့်မယ်အလိုက်ရဲ့အမင်းကိုအလိုက်ရဲ့အမင်းတို့အရာအနာကကြီးညာနိုင်ပြီအစ္စရာအိုင်လိုက်ဆံကကာဘာကျောင်းရဲ့ခေါင်းဘုတ်ကိုတက်ပြီးတော့အာဇံဘီရပါဘာလဲအာဇံဘီအာဇံဘီသင်လာကြပါကြွကြပါအိယာအိယာလာကြပါအားရှိတယ်အလာဖိတ်ခင်တော့ပါလားကျွန်တော်အလာဖိတ်ခင်ကိုဖိတ်တာပါအဲ့တော့ကျွန်တော်အာလုံးလည်းလဘိုင်အလာဟူမလဘိုင်ကျွန်တော်ကကျွန်တော်ရောက်ပါပြီကျွန်တော်ရောက်ပါပြီနော်စာပြီးဖိတ်ပေါ်ခဲ့တာဘုရားရှင်ဒီဖရာဒီခတ်ချင်းစေဘုရားဦးဆုံးနော်ရှင်းနေပြီလေဘုရင်ဒီသူကလည်းလုပ်ခဲ့တယ်။ဒါနဲ့ကျွန်တော်တို့လုပ်နေတဲ့ဟာချစ်စင်ဒီအားလုံးဟာအစ္စရာအလ်လေဆန်ရဲ့ချစ်စင်။အစ္စရာအလ်အလိုင်စလမ်ပြီးတော့ကာဘာကျောင်းတို့သွားဖို့ရဲ့သူဝိသူဝိယုံလေးတို့ချုပ်ပြီးတော့ဝတ်ပြုလေးပတ်ပြီးတော့သူသွားဖို့ရဲ့အဲ့ဒီကကျွန်တော်တို့လေးပါပြီးတော့တော့ကျွန်မတို့အစ္စရာအလ်လေဆန်ရဲ့တားတော်လေးအစ္စမိုင်းအလ်လေဆန်ရေငတ်လို့ဟာဒရာတခင်မကဟိုပြင်းဒီပြင်းပြင်းဟိုဘက်တောင်ဆဖာတောင်နဲ့မရမတောင်ဟိုဘက်ကိုဒီဘက်ကိုပြေးခဲ့ရတယ်။အဲ့ဒီဖြစ်စဉ်လေးကိုကျွန်တော်တို့ပြန်ပြောင်းအမှတ်ရတော့အားကိုအလိုရတယ်။အာဒီညာစက်ဟီပြေးရတယ်ဆဖာတောင်နဲ့မရမတောင်လိုက်ပြေးရတယ်ကျွန်တော်တို့ခဏသူ့ဖဏဟောက်ပြေးခဲ့လို့ကျွန်တော်တို့ဖဏဟောက်ပြေးရတယ်။ဘာလို့လဲအစ္စမိုင်းအလိုင်စတန်ရဲ့ချီယာရဲ့နာအချီဖဏောက်အောက်ကရေတွေပွန့်ပွက်လာတယ်ยีนมาบะลาโอดิมารีอานีฮาจาราติคีบากายีเลเรโอเตลีเนลชอปไปซัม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 သူရေတောက်ခဲ့လို့ကျွန်တော်တို့တော့ဒီစအီပြင်းပြီးတဲ့နောက်မှာအာဒီညာပါလို့ရတယ်ဇန်ဇန်ကြီးသွားတော့ရတယ်ဣဗရာဟိမ်အစ္စလမ်ကကာဘာကျောင်းတော်ရဲ့ကိုဆောက်လုပ်ပြီးတဲ့အချိန်မှာအဲ့ဒီရဲ့ကြောက်တုံးကြီးတုံးပေါ်မှာသူတမန်တော်မြတ်ဆလ္လာလောလဟ်အလိုင်ဟိဝါဆလမ်ဖွင့်ပေါ်မှုတွေသူဒူဟာလည်းအလ္လာဟ်ရှိမိကသူ့ရဲ့ဒူဟာကိုလက်ခံတော်အားဖြင့်ကြောက်တုံးပေါ်မှာချီရအောင်ထင်စီခဲ့
ไอ้ฉี่อ่ะอะนาชิเมกะอำมัตยะทิ้งเล่นน่ะตาวาเจ้าเนี่ยป่ะนะทีนี้ก็ชุ่ยหยองปองมูนี่เนี่ยปุ๊บถ่าเลยไอ้นั่นมาอาดีนะตะวะวะตะวะปัดนี่ไอ้นั่นมาตอนนี้นมัสไปอ่ะตะวะก็นี้ไงอยู่ใจดีอิบราฮิมเนี่ยใจเนี่ยฉี่อ่ะเว้ยอะป้ามาอิบราฮิมเนี่ยใจเนี่ยฉี่อ่ะเว้ยบะเร็กัตกูอยู่โหด้วยအဲ့ဒီမှာသွားပြီးတော့နမတ်နဲ့တက်ပါဘတ်တာခေဇူမေမကာမီအစ်ဘရာဟီမမူဆလာအစ်ဘယ်နဲ့ဆိုင်ရဲ့ချီယာမှာမေလို့သွားပြီးတော့ဆလာကုပြုကြတော့လို့အလားရှိမဲ့ကအမိမိရဆက်ကြည့်လိုက်ဘုံဖြစ်စေတားတော်လေးကိုသွားပြီးတော့အလားရှိမဲ့ရဲ့အမိလို့နဲ့တားတော်ရဲ့လက်ဘေးကိုဓာတ်တင်ပြီးဟီးတယ်ဒီလက်စယူနီတာပေါ်ပါဘူးဒါဆိုကဲနဲ့ကျွန်တော်အဲ့ဒီအကြောင်းပြောတော့ကျွန်တော်တောင်းတာဘောကတကယ်ရင်းနေရဘင်းတို့ဒီကုမာရီဘာလို့လုပ်တာကျွန်တော်ဒီရှင်းပြဘွာရတယ်ဘုရားသခင်ကလည်းမြေပေါ်ထားတဲ့မြေကြီးကဒီဘုံတော့ပြက်နေတာဖြစ်နေဘုံတော့မပေါ့ဖြစ်နေတယ်ဘာသာရေးဆိုလဲသူလုံးလည်းသူပြောလာတယ်သူဝေမန်မရှိပါဘူးအဲ့တော့ကျွန်တော်ကပြီးပါတယ်ဘင်းတို့เออมามาดูจองๆมาเลยตีนยาแล้วนะเมียอาจารย์อเมียที่หมู่จองนะอะล่ะโอ้ที่บิเนี่ยมาวินตานียามีวินตานียามีอ่ะตุยตาชินกันเซนเนี่ยตุตาเนี่ยเอาตัวนี้แหละตัวเนี่ยตุขึ้นมาแล้วแต่คราวนี้ซูจูเนี่ยသူစကားပုံနာအဆူဂျူနဲ့ရိုက်ရိုက်ရိုက်ပြီးခလီလို့ပေါ်လာ။နော်။ပြန်လာတဲ့အခါကျတော့ဇနီးကသူ့သားသမီးတွေမရှိတော့တဲ့အခါကျတော့ဟာလား။ဒီခါလေးကမှမူယူတဲ့။တုတ်တန်စားပြေခဲ့သူနော်ဖြစ်နေတဲ့အင်အင်ကြီးကိုကြည့်ပြီးတော့မူယူတယ်။အဒီကြောင့်ရကျွန်တော်ပြောတာပေါ့။ညမစ္စတာကြီးပေါ့ကွာ။ဒီသားသမီးဟာသူတယောက်တည်းပိုက်လာ။သားသမီးကလေးနဲ့မယားနှစ်ယောက်ကနေရတာသားကြီးအဖေတယောက်ကပြိုင်တဲ့သားမဟုတ်အမေတယောက်ကလည်းပဲပြိုင်တာမဟုတ်အဖေတယောက်ကလည်းသူများကိုပြင်ကျင်တယ်ပြင်ခွင့်မရှိဘူးအမေတယောက်ကလည်းပြင်ကျင်တယ်ပြင်ခွင့်မရှိဘူးဒီသားကြီးကိုကျွေးဖို့မွေးဖို့တာဝန်ရှိတော်သားကိုမှတာဝန်ရှိတော်သားလူမမဲကလေးသူပြေးလိုက်အဲ့ဒါတော့ဘုံမတရားဒီကွာလေဒီဘုရားညာမင်းကြီးတော်စောစီးတေွာလာကောင်းပြီကွာဒီကောင်းတဲ့ထက်မှပြန်အခုချိန်မှလည်းဒီတော့ရောက်တော့ဝေမန်လေးဟုံးမှာပါတယ်မင်းဝေမန်နာလို့အောင်စောစီးတေွာလာပါတယ်ဒီကတော့ဒီဆိုတော့အဲ့ဒီညာမှာကျွန်တော်တို့ဝိတ္တတရားဇတ်တော်ကြီးနဲ့ကျွန်တော်တို့ကပိုင်လက်ဆောင်ရဲ့ဒီဖြစ်ရဲ့ဖြစ်စဉ်များအားလုံးကပုံစံအဖြစ်ကတော့ဖြစ်ဆက်စစ်စစ်ပါနော်ဘုရားခန္ဒီပါဠိကိုကြည့်ပြီးတော့တင်ရတဲ့အရင်ကျွန်တော်တို့ဝါလေးကစပတရားကိုကြည့်ပြီးနော်အဲပေါက်မြောက်သွားပြီတော့ဗျာဒါတော့သဘောတရားတော့ခက်စတယ်မတူတဲ့အရေးကြီးတို့အချက်ချက်ရှိတယ်အဲ့ဒါကပါလေဆိုဝေတလျာမင်းကြီးကသူ့သားများရဲ့ဆန္ဒမီးခဲ့ပါသူ့ဇနီးများရဲ့ဆန္ဒကိုမမီးခဲ့ပါအဲ့ဒီအချက်ကိုခေါ်တာပြန်ဟိုက်လိုက်ပြန်လို့ဒီဗရလေဆန္ဒသူ့ရဲ့သားကိုမီးနေပြီငါသားရဲ့သဘောတရားဘယ်ကိစ္စရှိဇနီးကိုမေးတယ်ဇနီးနဲ့ရဲ့သဘောထားငါအလားမိတ်တော်ရငါဒီလုပ်ကိုလုပ်မယ်ဇနီးနဲ့ရဲ့သဘောထားဘာရှိတယ်ဇနီးကလည်းသဘောတူ၍တာကလည်းသဘောတူ၍ပြုလုပ်ခဲ့တော်မူရဲ့လာရောက်နှောက်ရက်တဲ့ဆိုင်တမာနတ်ကိုဇနီးကလည်းခဲနဲ့ပောက်ခဲ့ပြီးတာကလည်းခဲနဲ့ပောက်ခဲ့ပြီးအဖေကလည်းခဲနဲ့ပောက်ခဲ့လူသုံးဦးကသုံးယောက်မှာခဲနဲ့ပောက်ပြီးအာဒီညာအတွားတဲ့ကမှာသွားပြီးတော့အဲ့ဒီအောင်သွားခဲတဲ့ပေါ့တတိယပြည်ဘယ်ပေါက်တာလဲအစ္စရာအယ်ဆန်ရဲ့စွန်းလက်ပဲဘုရားမင်းတို့ကလည်းဒီဘယ်ဆန်ရဲ့စွန်းလက်ပဲကျွန်တော်တို့စာအီလောက်တာလဲအာဇာတကိမရဲ့စွန်းလက်ပဲဇမ္မာရဲ့တောက်တာလဲအာဇာတကိမရဲ့စွန်းလက်ပဲကာဝါတော်တော်သဘောပြုတ်တာအစ္စရာအယ်ဆန်ရဲ့စွန်းလက်ပဲမကာမီအစ္စရာဒီရဲ့နာမနာမနမချီယာရောရဲ့နာမနမတ်ပဒါအိမေလေဆမ်ရဲ့ဆွန်းတဲ့ဆိုဖြစ်စီကြီးလို့ပြောလို့ရှိတယ်အိဗရာဟိမ်ရဲ့ဆမ်ရဲ့ဆွန်းတဲ့ဘုရ
ောက်တဲ့ပုံစံ။အဲ့တော့ကျွန်တော်ဇန်နဝါရီတောက်နေတဲ့အချိန်မှာသွားဒီစီဘီနဲ့ကျွန်တော်စဉ်းစားတဲ့ဖြစ်စေ။ငါတို့ဒီဟာကူလာတာဒီမြေကပါ။အလားတော့ငါတို့ဘုသူ့ပြတယ်လို့ငါတို့ဒီလိုပေါ်နေတာ။ဘာအချက်ကအလားတော့ဘုသူ့ပြတယ်လို့အချက်။ကျွန်တော်စဉ်းစားတယ်အလိုက်အိမ်လို့လာတဲ့ဟာကြီးကြီးအဖို့အိမ်လို့လာရင်အဲ့ကံအောင်အဲ့အရှင်ရတောင်းလို့ဧည့်သည်ကိုကျူးရမယ်မို့ရမယ်ငါတို့ကဒါပါတဲ့တဲ့ဆာဘုရားစိတ္တဖြစ်ခုပါလားပါလေဇံဇံရေတဲ့ဧကံကြီးအလုံးဘရတ္တရှိသောမေင်္ဂလာရှိသောရေတဲ့ဧကံကြီးသမဏေဆရာလောသမီးကျလုံးအလဇံဇံမာရှရဘလာဇံဇံဆိုတာမင်းဘာရင်ကျက်နဲ့တော့တဲ့ရည်ရွယ်ချက်ပြည့်စုံတဲ့ရည်ရွယ်ဒီနဲ့ကြီးမားတဲ့ဘတ်ကက်ပါရှိလို့နော်အဲ့ဒါနဲ့ဘာရည်ရွယ်ချက်နဲ့တောက်လဲဘာနေရက်တောက်ရည်ရွယ်ချက်နဲ့တောက်တဲ့နေရာမှာအဲ့ဒီရည်ကိုဂုံပေး၍တောက်ရပြီရည်ကိုဂုံပေး၍တောက်ရပြီဂုံပေးဂုံပေးတဲ့ဆိုတဲ့နေရာမှာအရမ်းများကဘူးတူကိုအရာတစ်ခုကိုဂုံပေးနေပါလို့လေမတည့်ရက်ဒီမှာဇံဇံရေထိုင်တော့ချင်းဒီစွန့်နှက်ဖြစ်တော်လေတမန်မြတ်ဆရာသားပဲဆင်းကဒီရေကိုဂုံပြုသောအဖြစ်မတည့်ရည်တော့ရေကိုဂုံပြုပြီးမတည့်ရတာပိုင်နေအချမ်းသာကိုမတည့်ရတာမပိုင်ဘူးလားအချမ်းသူကိုဂုံပြုတာမတည့်ရတာမပိုင်ဘူးလားရေကိုဂုံပြုတာပိုင်နေဒါအားလုံးဘုမမြင်ဘူးတခါအဲ့တော့ရေကိုဂုံပြုသောအဖြစ်ကျွန်တော်တို့ကမတည့်ရည်ကြီးအဲ့တော့ဘာကြောင့်ဘုံဘူးတင်တာလဲ။ဟာအဲ့ဇံဇံကြီးကအကြီးအထုံချတဲ့အချက်ချက်ရှိတယ်။နော်။အများကြီးချ။ဒီဇံဇံကြီးတွေကဘလို့အစွမ်းစားရရှိတယ်ဘလို့ဘူးရရှိတယ်ဆိုတာကအခက်ပိုင်းကပိုင်း။နော်။အများကြီးပြောများစွာတော့သူများကျွန်တော်တို့တွေ့ရပါတယ်ကင်ဆာရောဂါဖြစ်တဲ့ကျွန်တော်တွေယူပါတယ်။နောက်မှဒီမျိုးဒီကြီးတဲ့ဒီဆိုပါတော့တွားပဲဇံဇံကြီးကမှအဲ့လိုဆက်ဖြစ်နေရှိတယ်။ကျွန်တော်ပိုင်တော့ပိုင်တော့မဖြစ်ဘူးဘာသူအများအုပ်ကြီးကြီးတရားဘူးနေတဲ့တူပါလားနော်အဲ့တော့ဘူးတယ်ယူပြီးတော့အဲ့ဒါတို့အဆောင်မှာသာသူရေးထိုးတယ်ကင်ဆာလို့ဗမာပြည်ကကင်ဆာဆိုရင်ရင်သားကင်ဆာရင်သားဖတ်ပါဖြစ်တာနော်ကျွန်တော်မျိုးစုတရားနော်ပြီးတော့ခိုင်းခိုင်းမှာမကောက်စေးရုံမှာသပြတ်စစ်တယ်ဒီအဲ့အေးကပြီးပြန်လာပြီးတော့သက်စစ်တော့ကင်ဆာမဟုတ်ပါဘူးပြည်ဘာဖြစ်ဖြစ်လိုက်တာလဲခမျိုးရတယ်ဘာတက်ကမစေးနေပြီပါရင်ကိုယ်ကစေးရုံအဲ့ဒီမှာကျွန်တော်တို့ဟာငါရဲ့ပြီးတော့စေးရုံတက်ဖို့တော့ကျွန်တော်စေးရုံမတိုင်းလို့ပြရတယ်စေးသွင်းမှုတွေနော်အဲ့ဒါစေးသွင်းမှုအဲဒီစံတန်ကြီးရဲ့အစွမ်းပဲလားနော်ဗာလဲကျွန်တော်လည်းမသိဘူးတော့ဘုမပြရဆရာမရတော့ကဲစားသူ့ကိုနေမယ်ကြီးဆရာဝန်ကြီးကတော့ကဲစားဦးပြီးဆူပြီးဖြတ်လိုက်ပြီတက်ကြီးဟောလာကျွန်တော်တို့ဘာလို့လို့တက်ကြီးဘုရားကွာလိုက်ရင်ကမှဒါကိုပြန်ဆက်တယ်ခင်ဗျားကဲစားဆဲဝင်ခဲ့တာထောက်တာမရတော့တော့ကေထားပါရည်ရွယ်ချက်အားလုံးပြည့်စုံတဲ့ကြီးပါဘုရားနော်ရည်ရွယ်ချက်အားလုံးပြည့်စုံအဲဒီစံတန်ကြီးတော့ကျွန်တော်ဆိုင်စင်းတာအဲဒီဟာကျင့်စဉ်ကြီးတခုတော့မှရင်းကြီးတော့အရာအဲဒီစံတန်ကြီးတော့ကျွန်တော်အမြင်ကများမြင်တယ်လည်းမပွဲရင်ပွဲပါဘူးနော်ဘာဒီစံတန်ယူမယ်ဘာဖြစ်လို့ခင်ဗျားတော့ကျင်းပြရဲ့ဖြစ်နေရလဲဆိုတော့ဖြစ်စဉ်ကျွန်တော်ပြင်ဆင်တာလေးခုနဖြစ်တဲ့ကိုပြင်ဆင်တာအနောက်မှာကျွန်တော်ဒီဘယ်နဲ့စမှာသူရဲ့သားဒီအစ္စမိုင်းလက်စံဝင်ပြီးတဲ့အချိန်မှာဒီကတည်းကသားသမီးကိုကောင်းလို့ဖြစ်စေချင်တာ။ဟုတ်။သူကဘူဝါတခုတော့လိုက်။ဘာသာဘူဝါတောင်းလိုက်လဲဆိုသူကသာကျွန်တော်ရဲ့သားကိုတဲ့။ရှင်းသမျှသောလူခသိရဲ့ခေါင်းဆောင်ဖြစ်လာပြုလုပ်ပြီးတော့သူရဲ့ရိုးရွယ်အစဉ်ဆက်ကိုကြည်မာတော်လူလူလူရဲ့ကြီးကြီးအဖြစ်အလားရှင်ပြုလုပ်ပြီးတော့ပါကျွန်တော်ကုသသမီးကိုအဲ့လိုမှတောင်းရလာတယ်ဘယ်နဲ့ဆရာတော်ကြီးအပြင်ကြီးရတယ်နော်နော်ဒီရဒီရကတော့ပြင်းနေကျွန်တော်သားသားမသားအဖြစ်ရတယ်တော်တော်သားလူမျိုးပေါင်းစုံရဲ့လူသားပေါင်းစုံရဲ့ခေါင်းဆောင်ဖြစ်ပြီးတော့သူ့ရဲ့သားစဉ်မျိုးဆက်ကလူမျိုးကြီးတွေဖြစ်စေတော့ဘူးပါနော်အဲ့ဒီလူကိုသူကတောင်းလိုက်တဲ့အချိန်မှာအလားရှင်မြတ်ကအသိရဲ့ဒုဝါကိုငါကြားတော်မူ
ဒီလိုအသိငွေအသိရဲ့သားကို Ismail လို့နာမည်ပေးပါ Ismail ဆိုတဲ့အိမ်ကဘုရားသခင်ကြားတော်မူအိမ်ရအလ္လာဟ်ကြားတော်မူကြားတယ်ဒါဆိုဆမီအလ္လာဟ်ရဲ့တေကိုဒါသူတို့ Ibrani စကားပါဗျာဟုတ်ပြီဘယ်လိုစကားအဲ့တော့အခြေအနေကဘယ်လိုလဲ။ဒါလည်းဘယ်လိုလဲ။ဒါဒီကြောင့်လည်းကြောက်တယ်ဒီလိုပြောတာ။ဒါအများမင်းတို့ဒီလိုလည်းတော့ပေါ့ပါပါစေ။ဒီလိုလားရှိနေပါနော်။တရားဘုရားကျွန်တော်လည်းတရားဘုရားတော့အဲ့တော့ကျွန်တော်ကတော့စကားပြောပါရဲ့ဆွေးနွေးပါတယ်နော်။အဲ့တော့ Israel နဲ့အဲ့ဒီကိုဝင်လာတော့အဲ့တော့နည်းနည်းလေးအဲ့ဒါလာပိုင်းလေးတော့ထောက်လာတာတော့ဒီလိုကြောင့်ပေါ့။ဒါဒီဒီပဲပိုက်ချင်နေတယ်။အဲ့ဒါကလည်းကြောက်နေတယ်။အဲ့ဒီအချိန်မှာအလကဥရန်ရဲ့ဆံကိုပေးတယ်။ဘိုးရဲ့ဥရန်ကိုနည်းမင်းရဲ့အသားကိုမင်းမပါပဲနဲ့မင်းရဲ့အစွားအစာမရှိပဲနဲ့ဘယ်လူသားတယောက်တော့မှလည်းအပူကြီးမပေးပဲနဲ့လူမျိုးကောင်းဆုံးနေရဲ့ခေါင်းဆောင်ဖြစ်ပါငါဘလို့လုပ်လဲဆိုတော့မကြည့်ချင်ဘူးဟာကြည့်ချင်ပါလားမင်းကောင်းလို့ပါဘူးပါလေလားကျုံနေဆိုရင်မင်းကားလို့မေတ္တာသမီးမြေသမီးမယားဘူးမေဆောက်ချောက်မှာမဟုတ်ဘူးဘယ်သူမှမဆောက်ချောက်ပဲလေငါဆောက်ချောက်တယ်ဆိုတာကိုလက်နဲ့ပြတ်ဖို့အတွက်မင်းသားပေါ်မှာယုံနေဆိုရင်အဲ့ဒီသားနဲ့အဲ့ဒီမယားကိုလူမရှိသူမရှိတော်ထဲမှာအောင်ရှုပ်ဖြစ်ခဲ့စဉ်းစားကြည့်အဲ့ဒီအချိန်မှာဘာလို့ဒီပေါ်တယ်အဲ့ဒီသူအထဲမှာတိတ်ခါနေတာနော်ဘာလို့ရှိဖြစ်ပြလားဖွေးအရည်တနည်းကြီးအဲ့ဒါဆိုဒီအရင်ပြခွေးအဘိုးလေးတာခွေးအဆိုတဲ့အမျိုးကကျွန်တော်တို့ discovery တွေမှာကြည့်ရပါလိမ့်ချင်းသိတော့မကြောက်ဘူးလေကောကြားလို့မကြောက်ဘူးချင်းသိလို့မကြောက်ဘူးခွေးရဆိုတဲ့အမျိုးချင်းသိရသူတိုင်းတော့ကြည့်ရတော့သူ့နာမကလည်းသူ့ကြောက်လို့တော့သူ့နာမကလည်းနော်ခွေးရဒီပေါ်အမသာသာတော့ဘယ်လိုမျိုးလဲဒီဘူးလေးတို့ရဲ့ဘာလို့ဒီဟာလို့ဟာလို့ဒီကနေ့စံဒီတဲ့မှာစုနေနေတာပေါ့ဖတ်တော့မမြင်ရတာသူအရက်ထက်တဲ့သားကိုနော်ဒီမဲ့အကြာတကမကမြင်မောင်းတော့ဒီမှာလို့ဟာကြီးချင်းတယ်ဒီမှာလားအားလဲဆက်မကြည့်ဘောင်းမဟုတ်လက်စီကိုဖတ်တာမောင်းတော့ဟာပဲကျွန်တော်တို့ဒီမှာလာပြစ်တာ။ဒါပေမဲ့ဆံမပြေဘူး။အလိုက်ရဲ့မိန့်တော်လေးများမှတ်လို့ဒီထားခဲ့တာလား။ဟော။အိတ်တာပါ။အောင်ချင်ဘူး။နော်။အဲ့တော့ဟာဂျီလာဒီကမရဲ့အစွမ်းစားတယ်လေတာဖို့ပေါ့နော်။အလိုက်ရဲ့မိန့်တော်နဲ့ကျွန်တော်ထားခဲ့လားဆိုရင်တော့အလားဆက်တော့ပါလိမ့်မယ်။နော်မောတော့တရားရှိတာသွားပါလေဒါအာဂမူမီနော်တို့ကတမန်တော်ဆိုတာဒါကြောင့်ဘူးလေမင်းတို့လက်ထပ်ယူဖို့အတွက်အကောင်းဆုံးသောမိမကြီးရဲ့ကိုလိုက်အယူသမီးညာအာရတဲ့ကိုလိုက်ကိုအလုံးမှန်တော့ရှာမှာလို့ဘာဒီဆိုရီစတိုရီယာကိုလိုက်အယူသမီးညာပေါင်းလို့လေတဲ့ဒီဟဒီစီယာရှာလာကြည့်ရတယ်ညာစီညာပါလို့လဲဆိုတော့ဒါလေးဘေးကြီးရအောင်ညောင်းကြီးညောင်းကြီးညောင်းကြီးနေတော့ဝင်းလေးတော့ကြောက်ဖလောက်ပါအဲ့ကြောင့်ပတ်ပြီးတော့ဒီအဲ့ဒီမိမမျိုးကိုမယူသေးဘူးနော်အားလုံးနဲ့ရင်ပေါင်တန်းရဲတဲ့ရင်ဆိုင်ရဲတဲ့တတိရှိတဲ့မိမအဲ့အဲ့ဒီမိမအားလုံးကိုလိုက်ယူသည်ဆိုတာအဲ့ဒီလိုဇွဲနေပဲတတိရှိတဲ့မိမနော်ထိုင်ပြီးတော့လေဘုရားသခင်တင်ပြီးတော့ရှုပ်ခိုးနေပဲထိုင်ပြီးမေးမှမလို့မဟုတ်ဘူး။နော်အဲ့ဒီတတိရှိရဲ့ပြတိရှိရဲ့အစွမ်းအစာရှိရဲ့နော်ကျွန်တော်တို့မနေရလို့မဟုတ်ဘူး။
ยังนี่ยังมีเนี่ยที่เรียกว่าไปทำเรื่องมันไม่มาใช่ไหมแล้วสมัยนี้เราทำไม่ได้ไม่ได้ยินก็เห็นเดียวที่เรียกว่าไปทำเรื่องเดียวสุดเลยอาจจะรู้เองอยู่ทุกทีอ่ะถ้าบอกถ้าจะอาจจะได้แค่ไม่ดีนู่นนั่นอาจจะคุณจะรู้สึกจะใครมาเปลี่ยนตาเลยยังยังโอ้ยเสียงเย็นโอเคเลยเว้ยนะผู้พ่อเย็นเลยตัดดีสิเลยไม่มาบอกว่าอะไรไม่รู้ยังนะสอบชอบบาลีว่าจะสิ่งก่อท่านเสียใจสักคลิ้งหูยิ้มใจคลิ้งเงายิ้มใจตัวเราตัวอะไรยิ้มกันเลยคลิ้งอะไรยิ้มไม่ชิยิ้มกันฉะนั้นยิ้มกันตัวอะไรสุดเลยนู่นว่ามันก็ได้เนาะคุณเดวิดอะไรเจ็บคลิ้งอะไรอ่อนเลยยีนี่ยีนี่ยีนี่ยานุยานุคุณแม่จางมุกีนี่แม่จางมุกีคุณแม่จางมุกีนี่แม่จางมุกีคนจะเข้าหลอกยีบีเดียเฉยมาไอ้เฉยมาจะรู้ฮัจระจิบรายก็เลยทำงี้นะอัตราความยากว่าเลยนะแต่จะรู้ตัวเป็นคนเนี้ยบอกเลยอะไรพิสตาร์บ้าอะไรมาตู้เย็นตารอบีเย็นน้ำมาจ้ามุกามุกีฮัจระตู้เย็นคลีก็รู้แล้วที่เราส่องฟ้าส่องฟ้ามันจะมูลีได้เฉยมาดีมุ่งอะพิสตาร์ละจะไรก็เลยทำอะไรตู้เย็นจอมมันยันเนี่ยที่เราเย็นเอาผู้ที่ดูนั่นยินจีบตู้ได้เฉยมาตู้ที่เราพอเอาเลยบอกยินเดียวพร้อมมันก็ได้อาจารย์ที่มาที่เราดีมากสั่งในตัวเบลล์ฮัลโหลยินจียินจียินด้วยสิวีพี่ตัวอะไรตัวยังไงเนี่ยยินว่าดีนะว่ายินไม่ใช่บ่าวฮะเอ้ามาจ้องมองดีกว่าจ้องมองแค่จีบกูรู้ว่าจ้องมองอย่างฟังดีใช่ไหมสิโดยเป็นผู้อบจูอบเย็นก็สิ่งเดียวเป็นนายสันนิษฐานก็สอบเห็นกว่าแล้วไอ้เจ้าเนี่ยมาบีมาเดียวเนี่ยคลีเดียวมุ่งไปเลยคงเดินเดียวตัวใจว่าฮะที่มาบีมาเดียวเนี่ยคลีเดียวกว่าไอ้ที่มาเราบีมาละลูกค้าอยากไปดูว่าส่วนอดีตไม่อยากรู้เบสตัวเปลี่ยนอย่างนี้ดูว่าที่มาตานี่ดูที่จะกลายเป็นดูดีมากโอ้ยคือดูอันเวียร์มีมาตานี่โอ้งานเวียร์แล้วก็เราจีนมาจ้องตัวแบบอุ้ยโยกระดูจีนเนี่ยซาตานเนี่ยเด็กเลยซาตานเนี่ยจีนเนี่ยเลี้ยงยาการเนี่ยคือถึงว่ายีชีเนี่ยด้วยบางทีอะไรก็คือยิ่งเท่าหน้าเสียมีอะไรทุกอย่างเราคงได้รีพีดได้กว่าเรื่อยๆยังไงเราก็ต้องยีโย่ตอนนี้ส่วนที่มายีชีเนี่ยมาตัวอะไรก็ยีชาแต่ไอ้ยังไงบางทีอะไรก็ชัวร์มีดีกว่าใช่ไหมยีมีนะคงเดียร์เท่าหน้าอย่างคงที่ชิ้นชิ้นเพลียใจอย่างเนี่ยได้คุ้มใช่ไหมยัวรีดีกว่าใช่ไหมไอ้ที่ยัวรู้ตักกายัวรู้ก่อนตักกาพระนามาปีตักกาเต็มบูบาร์ตักสินะตักกาสุดเลยยัวรู้แล้วไอ้ที่ยังนี่แบบพี่พี่เนี่ยนะเนี่ยสมัยนี้สันนี่เนี่ยทุ่งดอกนะคนนี้เนี่ยราชินีตาเลยยังไงนาชิมันเราคุยมาบินดีแต่ถ้าเรื่องนี้จะยินดีอะไรแล้วเราบลูญาคุณยินดีเลยหรือไม่จริงนะผมเนี่ยใจเนี่ยมันรู้ว่าความรู้ว่าความที่ได้ดึงงานเนี่ยมันเป็นว่าคุณจะพูดว่าอะไรได้คุณจะบอกว่าที่สุดคุณจะว่านะฮัลโหลไอ้บอกว่าที่สุดเนี่ยเราลงเดียร์เนี่ยเราที่ทางราชีเนี่ยติดชีชีเนี่ยสามาราโรชีนะอีกรายนึงสั่งพี่มาดูเอาละเออคอนเนคชั่นเนี่ยอ่ะเอ๊ะไรเนี่ยเมตัวจริงได้โอ้ตัวจริงเราต้องการดอกพี่เนี่ยตัวกลางว่าคลีนๆเนี่ยมันมาเลยไปทางนี้ละอะกูยัวยัวขึ้นอยู่เอ๊ะไอ้ญาติเนี่ยเดี๋ยวเถอะเดี๋ยวละทีนี้เนี่ยมันน่ะกองซีซิสเต็มนี่ขึ้นละได้ตัดแล้วบลูดิมขึ้นละมักกาลูกก็ได้บลูดิมขึ้นละไอ้มักกาญัวนี่ว่าอีกไรเนี่ยสนามว่าถ้าไอ้ดีดีกาวาดอลอยู่ซอกมีหัชเป็นกูพี่ก็อู้กบาร์กูโดนเยอะโอ้โหจะมาอีกเดือนป่ะโอ้โหเส้นตาอีกเดือนป่ะแต่ผมมาพี่มาชี้ได้เลยใจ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 มองเจ้าแต่งมองเจ้าไว้นะที่สิ่งเดียวที่จะตีมือดีเลยที่จะรู้ที่ธรรมชาติสิ่งที่มันจะมีเลยไอ้ใจใจมองเจ้าแต่งมองเจ้าไว้ใช่ไหมจะรู้ที่เสียวิลเลยเสียวิลเลยเนี่ยตัวตัวยิ่งใหญ่แต่ยังไงตัวเสียวิลเลยอ่ะดิไซน์ส่วนใหญ่มักจะเนี่ยเป็นในสมาชิกของกลุ่มอ่ะอิสลามบาลายสมาชิกในยี่ห้อตัวว่าตามมาไซส์เสียพี่เนี่ย
Kalau mau jadi ni macam ini dua, saya wuih hati apa yang ada dua lah. Dua cuma ni sampai pas, ya. Aduh, apa bila tu? Ni aku biar ni, kerana makam luar biar ni, kelom ni macam biar biar biar. Cukup pula cuma ada sok ni. Kalau tapi tu dia ni tu, luar. Kak, ini makam ni tu lah, kalau tidak, kapal tak pun lom macam ni ni aku Muslim ni. Tangan petang jauh dah lebih. นี่สิเนี่ยเฉยๆจะใหญ่ๆอายุปุ๋ยในเนี่ยอยู่เนี่ยใส่ซ้อนเองดิตัวนี้สู้ในเนี่ยจรรย์มันอยู่เนี่ยกระบาดมันมากระบาดมันมาเนี่ยอยู่ดาอารมณ์เนี่ยสึกดิขนาดตะเนี่ยแล้วมาสู้ดาในเนี่ยเยอะไม่ใช่ดีตะเนี่ยไม่ใช่ไอ้เนี่ยมาสู้เนี่ยมีสึกดิสู้ซีดาในเนี่ยมาสู้ได้หา เกลือแบบที่เย็นยิ่งแบบที่เย็นนะเส้นกุ้งดูยากสิเนี่ยที่สิ่งยากที่เราเห็นเนี่ยไอ้เจ้าตัวเกลือมันก็ที่เป็นบ้านะไอ้เจ้ารู้เราบอกแต่ทำมูทาร์เลยแต่เด็กที่เด็กที่เด็กเนี่ยนะทำมูทาร์เนี่ยตุ้งสบายกุ้งดูยี่สุดสิ่งยากที่สุดเลยโอ้โหยิ่งจะตัวเอเลโม กบ้ามีบงยี่จะพูดเรื่องกบ้ามีบงชี้ออกมาจะเราเองยาวมือชี้กบ้ามีมูลนิธิอะไรคุณพี่แต่ที่เราไม่สิ้นไปเลยไม่สิ้นไปจ้าไม่ได้เลี้ยงแค่เราเลี้ยงแค่เราพูดไปเลยแต่ยังไงอะไรบาลีนี่แหละอาบาจังหวะสุริอาดิยาดีกบ้ามีบงเย่กบ้ามีมูลสัตว์กบ้าลงยี่เอาคนนี้เราพูดกบ้าอยู่กับยายพี่นาเร่กบ้าหมอกบ้ามีบงกบ้า ไอ้เจ้าของเนี่ยเลี้ยงเนี่ยเจ้าของมาดูเลยอะไรดีกาบาร์ที่มาดิสิยาตัวนี้เขาให้อะไรบ้างชิ้นนี้อ่ะลุงอ่ะตัวนี้เนาะพอหาได้ตัวอะไรสิไอ้ยีเดียวอ่ะเจ้าก็สั่งให้เราพอได้สั่งให้เราเลยลุงเนี่ยผู้ว่าเนี่ยยีลุงจะมีโอเคพูดสุดละพอได้เจ้าก็สั่งตัวอะไรไอ้ยีเจ้าคิดว่าอะไรล่ะสิเป็นเรื่องเมื่อตาดมีกู ดูโยจีพี่เอางาบลูโลกเลยไม่ตีเงินละยินเงินละไม่ละท้าเกลือสุดเลยจ้ะท้าเกลืออะไรเชื่อว่าพระเจ้าก็ได้ยินว่าเลยสุดเลยไอ้ที่ยีริวตกใจมากที่พูดอยู่เสมอเลยนะแต่เจ้าดีใจนะอยู่ต้องมีเรื่องเช่นอะไรก็ต้องมีอย่างเส้นอาชีพนั้นปัจจุบันไม่ใช่เลยอะไรงาโอเคเลยดีปัจจุบันมาคุยเลยงาอะไรก็ได้ปัจจุบันมาดูจะมุ่งไปเลยงาอะไรก็ได้ไม่ได้ อะไรอย่าเล่นในดีสุดเลยอะไรอย่าสุดเลยสองห้าวูและวิ่งและวิ่งจีบูฮัจญาบูตาวาจาวูคนไหนเดียวอะไรอะไรอันนี้ยีเนะเอ็กซ์เนี่ยวิ่งอันนี้ยีเจ้าเนี่ยเนี่ยสินาบ้างั้นก็ดันกูนั่งจีบ้านะอะไรอันนี้อะไรอันนี้อะไรอันนี้อัจมัดกูข้อวิธีนั้นเป็นยังไง ฮัชตูดีมาอะไรอะอัจมัดกูเต็มน้ำปีนี้โดนเนี่ยดูดูมีอะไรอยากจะเช็ดดูดีอยากจะเช็ดจะเช็ดจะมีข่าวตะกาวเต็มปีนี้นะแต่ถ้าเราต้องดูเปล่าเราจะเสียวเราถึงนี่จะเราเต็มใจกันเลยเอาเอาเสร็จมาเรามาดูจะเรามาจังหวะตัวเกเรสุดยิ่งอิสระพาลีอิสุดีมา จีจีจีเลยพันตะเลเลี้ยงจังโจ้ยตัวใหญ่ไอ้พี่ว่าเลยสุดแล้วเจ้าพี่ยาท้องนะแล้วขนาดเจ้ามีดีสิอีดูฟิตี้แล้วขนาดเจ้ามีอาบาลีอีดูอันตรายแล้วขนาดเจ้ามีอาบาลีอะไรดูจะเราสูงยิ่งกว่าแล้วเราจะรู้นะอีดีกับเนี่ยเราดูอีดีกับป้าเจ้าเราต้องเสียมาไทยนะเลยนะอีดีคนบางทีเราเนี่ยอินเดียเราอีดูฟิตี้กูป้าเจ้าชาวบ้านที่มา แล้วเราจะรู้นะอีอารมณ์ดีบ้านเราเจ็บบ้าบ้านเราอุตส่าห์ทายาเลยอาจีนยาวุทุกบ้านอารมณ์ดีมาสุนีเลยอาจีนยาวุทุกบ้านเราอาเจนเราดูอารมณ์ดีมาแล้วเราดูอารมณ์ใจดีชัวร์แต่พอเราอุตส่าห์ใจดีชัวร์แล้วเราจะรู้ว่ามันบ้านเราดูดีอาจีนยาวุมันเป็นตัวเก่าพิจารณาเองเลยจะรู้ดีเนี่ย อาจีนยาวุทุกบ้านเราอาเจนเราประมาณปีนี้จะจบ
haji mya talbiya su ne a ce ma haji mya ko tuba wa ne chalo talbi su ya ne phit par alo haji mya ni zakat chalo ehram chong lai su yin ba lo zakat ne phit lo mya lo na kaung ma yin di una lo ehram chut do me su lo ma na chut do chut pi ma chalo kaung yin ya alo di ga chalo lo haji mya ko tuba wa a phit ကောရဘာနီ လုပ်ခဲ့မြညာဒီစေတနာရှိတာတည့်ရမြညာစပြီးတော့ရတဲ့ညချင်းเนาะသခင်ညချင်းမကူလို့အာဂျီညာကိုဥပါတော်အားကိုအဲ့တော့အစ်နမားဘာကြောင့်ဖတ်ရတယ်ဆိုရင်အာဂျီညာဥမာသူတို့ရှေ့တန်ကျောက်တာကိုဥပါတော်အားကိုသူတို့ပြရတယ်ဖြစ်ပါတယ်အဲ့တော့အကြောင်းရင်းအားလုံးဒီကိုချုပ်လိုက်ကောရဘာနီအစ်ရဲ့ကျင့်စဉ်ကြီးများအားလုံးကြီး มากาเมื่อมาเราชื่อระบุว่าจะมาอาจารย์เนี่ยนําสามารถที่จะเราโมสเตียนเนี่ยแค่อยู่ใหญ่แค่ถ้าล่ะด้วยแต่ตอนตะเบ็ดเงินลงไปติเวชินก็ติเนี่ยตาตาปิวมาเว้ยเลยสุดาเราเราเนี่ยเนี่ยอยู่ชุบอ่ะเลยอมาเลยนะเราลองมีดูล่ะซื้อดูล่ะชื่อเนี่ยนะ ပြီးတော့ကျင့်နိုင်တဲ့စွာကိုလည်းပြုနာပါရဲ့အာမင်
سبحانك اللهم وبحمدك اشهد ان لا اله الا انت استغفرك واتوب اليك صلى الله على سيدنا محمد وعلى اله وصحبه اجمعين الحمد لله رب العالمين وفق الله